လူတွေအောင်မြင်လာရင်တိုးတက်လာရင်เนาะမန်မာနာပါတက်လာတတ်တယ်မန်တက်လာတာပေါ့เนาะမန်တက်တယ်ဆိုစကားကြားဘူးတာပဲအားလုံးမန်မာနာဆိုတော့မာနာဆိုတဲ့တရားထောင်လွားခြင်းဆိုတဲ့အဓိပ္ပာယ်ရှိထောင်လွားခြင်းငါသာလင်းအတော်ဆုံးငါသာလင်းအတက်ဆုံးငါသာလင်းအချမ်းသာဆုံးငါသာလင်းဆိုတဲ့သူမတူတဲ့စိတ်ငါပဲမှန်တယ်သူများတွေအကုန်မှားတယ်ငါပဲတော်တယ်ဂျန်တဲ့သူတွေမတော်ဘူး เนาะงาเว้ตีเลยจันเนี่ยดูดิอติอ่ะงาเราไม่ตีปูโซ่เรมันมานะตะยาดิถ้ามันมานะอ่ะชื่อละเลยโคเลยปัญญาตะแต่ตัวละปัญญาตะปัญญาโซ่เรมานะชื่อเลยองค์ษาชื่อเลยตัวละองค์ษาชื่อเลยมานะโซ่ละดิชื่อจ้ะเนาะดิโลမျိုးดิปูอะแล้วมันมานะหามะท้าติ่นเนี่ยเนาะดิอย่าแลผิดไปเนาะมิมี่โจช้องจิ้นนี่โผิดสิ มาจาช้องมีเยอะอาชีพมามันมานะဆိုတာဖြစ်มันมานะဖြစ်ပြီးမကြခင်ပဲจาช้องမှုစီကိုဥတီတော့တယ်ဥတီတော့တယ်เนาะအဲ့တော့ကျွန်တော်တို့ကတက်ချင်တဲ့တိုးတက်မှုတွေကြိုက်သလောက်တက်เนาะမန်မာနာမတက်ဖို့လို့လိုတယ်เนาะမန်မာနာတွေမတက်ဖို့လိုတယ်เนาะအဲ့တော့မန်ထောင်သွားမှုတတိပြုဆိုတဲ့အကြောင်းလေးလဲကျွန်တော်ရေးခဲ့မှုပါတယ်เนาะအဲ့တော့မန်မာနာတေကိုအတက်နိုင်ဆုံးရှော့ချရမယ်ရှော့ချ တတိလေးနဲ့เนาะအဲ့ဒီလိုမျိုးလောက်အောင်မှာဖြစ်ပါတယ်အခုလိုဗီဒီယိုလေးတွေကိုအမြင်အားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်